မင်းအဆက်ဆက်နံတက်ခဲ့တဲ့မန္တလေးမြို့ကိုလေကနာလေးရောက်တဲ့အချိန်မှာတော့မထင်မပဲချစ်ခဲ့မိတဲ့မဟာဆန်တဲ့မန္တလေးမြို့သူရဲ့မန္တလေးသူရဲ့မန္တလေးသူရဲ့Chain model